လက်ရှိဖြစ်ပေါ်နေတဲ့ရေပေးသင့်ဒေတာ19ခုမှာဆန်နဲ့ကုံစီဇင်းနှုံနေမြင့်တက်တာနဲ့ပြက်လက်တာတွေမရှိသေးဘဲကုံတဲ့ဆက်မှုအသိန်းချုပ်ကနေဆန်နဲ့ကုံစီတွေကိုလက်ကားဖြန့်ဝေသွားမယ်လို့ကုံတဲ့ဆက်မှုအသိန်းချုပ်ကထုတ်ပြန်ခဲ့ပါတယ်။ရေပေးသင့်ဒေတာပေါင်း19ခုမှာဆန်နဲ့အခြေခံစားသောက်ကုံစီတွေတည်ငြိမ်မှုရှိသေးဘဲဆက်ဆက်လုပ်ငန်းတွေကိုလက်တွေ့ကျကျဆောင်ရွက်နိုင်ရေးပုဂ္ဂလိကကဏ္ဍတွေအနေနဲ့ဆန်စပါးကုံတဲ့အသိန်းကရေပေးသင့်ဒေတာပေါင်း19ခုမှာဆန်ဇင်းနှုံတည်ငြိမ်မှုရှိသေးဘဲတင်းတင်းမြတ်တာတဲ့ဇင်းနှုံနဲ့လက်ကားဖြန့်ဝေနိုင်ဖို့စီလုံငန်းရှင်များအသင်းပဲမျိုးစုံနဲ့နှမ်းကုံတဲ့များအသင်းစားလုံငန်းရှင်များအသင်းတို့ကလည်းပဲစီစားနဲ့အခြေခံစားတောက်ကုံတွေကိုရေပေးတဲ့ဒေသနေရာတွေကနေတဆင့်ဖြန့်ဝေပေးနိုင်ဖို့ဆောင်ရွက်သွားမှာဖြစ်ပါတယ်။ဒါအပြင်တိုင်းနယ်ပြည်နယ်ဒေသမှာကော်မတီတွေဖွဲ့စည်းပြီးလက်လီစနစ်နဲ့ဝယ်လိုသူတွေကိုပြန်လည်ဖြန့်ဝေပေးနိုင်ဖို့ဆောင်ရွက်သွားမှာဖြစ်ကရေပေးတဲ့ဒေသတွေကိုပို့ဆောင်ပြီးစားတောက်ကုံပစ္စည်းတွေကိုပင်လယ်ကမ်းရိုးတန်းရှည်ကြောင်းအသင်းနဲ့ကုန်တက်တာမော်တော်ယာဉ်အသင်းတွေကဈေးနှုန်းသက်သာစွာတည်ယူပို့ဆောင်နိုင်ဖို့ဆောင်ရွက်သွားမယ်လို့သိရပါတယ်။ဒါပြင်ရေပေးသင့်ဒေတာတွေမှာမြန်မာနိုင်ငံစံတပအသိန်းချုပ်ရဲ့စီစဉ်မှုနဲ့စံရောင်းဆိုင်19ဆိုင်ဖွင့်လှစ်ကစားသုံးသူတွေနဲ့ရေပေးသင့်ပြည်သူတွေကိုလှူဒန်းကျင်သူတွေအတွက်တင့်တင့်နဲ့ဈေးနှုန်းနဲ့ဩဂုတ်လ17ရက်နေ့ကစတင်ပြီးရောင်းချပေးနေတယ်လို့သိရပါဗျ။